ရခိုင်ပြည်နယ်မင်းပြကြောက်တော်မြောက်ဦးရသေတောင်ရံပြင်းနဲ့ဘူးစီတောင်မြို့နယ်တို့မှာအရင်နေ့တွေကတိုင်းတိုက်ပွဲပြင်းထန်နေစေဖြစ်တယ်လို့ည12နာရီထုတ်ပြန်တဲ့2028စစ်ဆင်ရေး98ရဲ့မြောက်ကြီးညာချက်မှာဖော်ပြပါတယ်ဘူးစီတောင်မြို့နယ်စိုင်းတေတရာအနီးတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကို AA ရခိုင်တပ်တော်ကဝင်ရောက်တိုက်ခိုက်ပြီးစစ်ကောင်စီဘက်ကလေချောင်းပစ်ကူခေါ်ရတဲ့အထိတိုက်ပွဲပြင်းထန်သွားတယ်လို့ AA ကပြောပါတယ်ကြောက်ဖြူမြို့နယ်မလကျွန်းပြင်းစီရွာအနီးမှာလေတိုက်ပွဲဖြစ်တယ်လို့ဆိုပါတယ်အရင်တွေကမြောက်ဦးကြောက်တော်နဲ့မင်းပြားမြို့ကစစ်ကောင်စီတပ်ရင်းတွေကိုဇက်တိုက်သိမ်းပြီးတဲ့နောက်ဒီကနေ့စခန်းသိမ်းတိုက်ပွဲသတင်းတော့မတွေ့ရသေးပါဘူးချင်းပြည်နယ်ပလဲဝမြို့နယ်မှာတော့တမ17လက်အောက်ခံတပ်ရင်းတွေကနေထွက်ပြေးလာတဲ့ဗိုလ်ကြီးအဆင့်အပါဝင်စစ်သား15ဦးကိုဒါယီဒေသအတွင်းဖမ်းမိထားတယ်လို့ CDF ဒါယီကသတင်းထုတ်ပြန်ပါတယ်ဇန်နဝါရီ30ရက်မှာအခုလိုဖမ်းမိတာဖြစ်ပြီးဒဏ်ရာရထားသူတွေကိုဆေးကုသပေးနေကြောင်းဓာတ်ပုံမှတ်တမ်းနဲ့တကွဖော်ပြထားပါတယ်ဒီလူတွေကိုဂျနီဗာကွန်ဗင်းရှင်းနိုင်ငံတကာဥပဒေနဲ့အညီဆက်လက်အရေးယူဆောင်ရွက်သွားမယ်လို့ CDF ဒါယီကြေညာချက်မှာဖော်ပြထားပါတယ်စီကောင်စီတက်တဲ့ SNE ရှမ်းနီအမျိုးသားများတက်မတော်ပူပေါင်းစစ်ကြောင်းဟာရွှေပြည်အေးမြို့ကိုထိုးစစ်ဆင်နေပြီမယ်အခုချိန်ထိမြို့ကိုတော်လန်ရေးတပ်ပေါင်းစုကထိန်းထားဆဲဖြစ်တယ်လို့ PDF ခန်းဒီခရိုင်အမှတ်1တရင်ကသတင်းထုတ်ပြန်ပါတယ်ဇန်နဝါရီ23မှာတိုက်ပွဲတွေစတင်ခဲ့ပြီးစစ်ကောင်စီဘက်ကရဟတ်ရင်နဲ့ရိတ်ခါခေရန်ပို့ပေးနေပြီးတာလွန်အင်အားအများအပြားနဲ့ထိုးစစ်ဆင်နေတာလို့ဆိုပါတယ်။ဒါအပြင်ဟောင်းမလင်းမြို့ပေါ်တပ်ကနေဟောင်းဝေစာအမြောက်နဲ့ပြစ်တာတွေတွေမကဂျက်ဖိုက်တာရဟတ်ရင်တွေနဲ့ပါလေချောင်းကနေပစ်ကူတိုက်ခိုက်နေတယ်လို့ကြေညာချက်မှာဖော်ပြပါတယ်။စကိုင်းတိုင်းအတွင်းမှာရှိတဲ့ရွှေပြည်အေးမြို့ကို PDF အမတ်1စစ်တီသခန်းဒီခရိုင်အမတ်1တပ်ရင်းအပါဝင်မဟာမိတ်တပ်တွေက2023ခုနှစ်နိုဝင်ဘာလကလေးကသိမ်းပိုက်ထားတာဖြစ်တယ်လို့ခန်းဒီခရိုင်အမတ်1တပ်ရင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ